လူငယ်လူရွယ်များအနေဖြင့်မိမိကိုမိမိပြုစုပျိုးထောင်ရမှာစာပေကသာတဲမဲ့ထင်းချောင်းပေးနိုင်ကြောင်းသိရှိစေရန်ရည်ရွယ်၍လူငယ်တွေစာဖတ်ဖို့ကောင်းစဉ်ဖြင့်အသိပညာပေးတော်ရှိုးဆွေးနွေးပွဲကိုကရင်ပြည်နယ်တန်အောင်ကျေးမြို့နယ်လိတ်တူမြို့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘဝဌာန Community Center ခန်းမမှာယနေ့နံနက်7နာရီချိန်ကပြုလုပ်ခဲ့တယ်လို့သိရပါတယ်။တော်ရှိုးဆွေးနွေးပွဲမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှာမြို့ဦးစီးမှုတော်နယ်ွယ်ကိုင်းကလူငယ်တို့၏အနာဂတ်ရည်မှန်းချက်ပန်းနိုင်ကိုအောင်မြင်စွာဆောင်လန်းနိုင်ဖို့ဆိုလျင်အုံနောက်အသိဉာဏ်ဖွံ့ဖြိုးပြီးအနှစ်သာရရှိသောစာပေများကိုဖတ်ရှုလေ့လာရန်လိုအပ်ကြောင်းနှင့်တော်ရှိုးပြုလုပ်ခြင်းရည်ချက်များကိုဆွေးနွေးပြောကြားခဲ့ပါတယ်။ဆက်လက်ပြီးယူကလက်အဖွဲ့ဝင်မောင်မူတအောင်ကစာများများဖတ်ရှုခြင်းဖြင့်အတွေ့အခေါ်များပုံမှန်မြင်မာလာမှာဖြစ်ပြီးပြဿနာများကိုရင်ဆိုင်ဖြေရှင်းရမှာလဲအမှားအမှန်ကိုချင်းချင်းစဉ်းစားဆုံးဖြတ်နိုင်တဲ့အတွက်လူငယ်များအနေနဲ့စာပေဖတ်ရှုရန်လိုအပ်ကြောင်းကို၎င်းယနေ့ခေတ်ဟာ ID ခေတ်ဖြစ်သည့်အလျောက်လူငယ်များသည်လည်းစာပေကိုလေ့လာသူနေပါလာကြောင်းစာပေဖတ်ရှုရမှာယတစာပေများသာမကတုဒ္ဒစာပေများကိုသာဖတ်ရှုရမည်ဖြစ်ကြောင်းမိမိဖတ်ရှုထားသည့်စာပေများမှာရရှိလာတဲ့အသိပညာများဖြင့်လက်တွေ့ဘဝမှာလိုအပ်သလိုကျင့်သုံးတတ်ဖို့လည်းလိုအပ်ကြောင်းကိုယူကလက်အဖွဲ့ဝင်စောအောင်ကိုဦးကအခုလိုပြောကြားထားပါတယ်။မင်္ဂလာပါခင်ဗျာ။ကျွန်တော်တို့လက်တူမျိုးပြန်ကြားရတဲ့ပြည်သူဆက်ဆံရေးဦးစီးဌာနယူကလက်အဖွဲ့ဝင်စောအောင်ကိုပဲဖြစ်ပါတယ်။ယနေ့ကျွန်တော်ဆွေးနွေးတော်မှာတော့လူငယ်တွေစာဖတ်ဖို့ဆိုတဲ့ခေါင်းစဉ်နဲ့ Talk Show အစီအစဉ်မှာပါဝင်ဆွေးနွေးတော်မှာပဲဖြစ်ပါတယ်ခင်ဗျာ။ယနေ့လူငယ်များအဖြစ်စာဖတ်ဖို့အင်မတန်မှအရေးကြီးပါတယ်။စာဖတ်ဖို့ကလည်းအရေးကြီးတယ်လို့စာဖတ်ဝတ္တနာပါမှလည်းဖြစ်ပါတယ်။ဒီနေ့ခေတ် IT နိပညာခေတ်ဖြစ်တဲ့အလျောက်လိုင်းပေါ်မှာကိုဖတ်ချင်တဲ့စာစုတွေ level နဲ့တကူရရှိနေပြီလေဖြစ်ပါတယ်။ဒါကြောင့်မို့လူငယ်တွေအနေနဲ့ internet ပေါ်ရောက်ရင်အချင်းကိုအကျိုးရှိစွာတောင်းချဖို့အတွက်စာဖတ်ဖို့လိုအပ်ပါတယ်။လူငယ်မှလူကြီးဖြစ်လာဖို့ဒီကြားကာလတက်တန်းဟာလူငယ်တယောက်ရဲ့အသိပညာအတတ်ပညာကျွယ်ဝမှုအသည့်တရားတိုးတက်မြင့်မားမှုကအရေးကြီးပါသလားဆိုတာကိုလည်းရှင်းပြပေးပါဦးရှင်။ဟုတ်ကဲ့လူငယ်တယောက်နဲ့လူကြီးတယောက်ကူပြောင်းတော့မယ်ဆိုရင်တော့ဒီကြားကာလပေါ့ session နဲ့ကနေပြီးတော့30အလောက်အထိပေါ့ဝင်ကျင်မှာဆိုတော့အကူပြောင်းကာလဖြစ်တဲ့အတွက်အသိပညာဘဟုထုတတာတော့အင်မတန်မှအရေးကြီးပါတယ်။ပြီးတော့ကျွန်တော်တို့ဒီ session နဲ့ဆိုတာလည်းလူငယ်တွေဖြစ်တဲ့လျောက်အားမဟောလည်းအင်မတန်မှပြင်းပါတယ်။တုံးတက်တိုက်ကြားကက်ကိုက်ဆိုတဲ့စိတ်ဓာတ်နဲ့အချိန်မှန်ပြင်းပြင်းနဲ့စူးစမ်းဆောင်ရွက်လို့စိတ်တွေကမိဟုံဟုံတောင့်နေတဲ့အချိန်လည်းဖြစ်တယ်။ဒါကြောင့်မို့ဒီနေရာမှာအတိတရားဒတိတရားနဲ့စင်ချင်းချင်ရှိမှပဲအဆင်ပြေပါလိမ့်မယ်။ဒါကြောင့်မို့ဒီလိုမျိုးဒုက္ခမရောက်ဖို့အတိတရားစင်ချင်းချင်ရှိဖို့အတွက်စာဖတ်ဖို့လိုအပ်ပါတယ်။စာဖတ်ဖို့ဆိုရမှာလဲအပျော်စာပေဟာတစာပေတွေကိုပြောတာမဟုတ်ဘဲနဲ့ကိုတက်တကယ်အတိတရားရမဲ့တုတစာပေတွေကိုစိတ်ဝင်စားတဲ့စာပေတွေဥပမာပြောရမယ်ဆိုရင်ဒီစိတ်ပညာဖြစ်ဖြစ်ပညာရေးဆိုင်ရာဆောင်ပါတွေဖြစ်ဖြစ်ဒါတွေဖတ်ဖို့လိုအပ်ပါတယ်ပညာရေးဆောင်ပါတွေကိုစိတ်ဝင်စားတဲ့စိတ်ပညာဆောင်ပါတွေဒါမှမဟုတ်ဝဟုတုတအရစီမဲ့တုတဆောင်ပါတွေဖြစ်ဖြစ်ဖတ်ရှုလေ့လာရမှာဖြစ်ပါတယ်ဒီလိုဖတ်ရှုလေ့လာရမှာလဲမိမိတဲ့စနစ်ကြအကျိုးရှိဖို့အင်မတန်ရည်ကြီးပါတယ်ဘယ်စာပေဖတ်ဖတ်အကျိုးမရဘူးဆိုတော့လုံးဝအမှန်ကန်တယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်မို့လူငယ်တွေနဲ့စာအုပ်ဖတ်ရမယ်ဆိုရင်ဒီစာအုပ်တော့ဟာထဲမှာဘာတွေပါလဲငါတက်ဘာလို့အကျိုးဖြစ်သွားမစေမှာလဲဒီစာအုပ်တော့ဟာထဲမှာပါတဲ့အကျိုးမြတ်တွေကဘယ်လိုယူရမှာလဲဆိုတာတွေကိုတုံးတက်ဆင်ခြင်ဖို့လိုအပ်ပါတယ်ဒီဥစ္စာတွေနဲ့ဆက်ဆက်တွေးခေါ်ပြီးတော့မှလက်တွေ့မိမိဘဝမှာလွတ်တယ်လို့ချက်ထွန်းအောင်ချနိုင်ဖို့လည်းအင်မတန်ရေးကြည့်ပါတယ်အရေးကြီးဆုံးပြောလို့ရတော့စာဖတ်ဝါဒနာပါဖို့ဆိုတာပါပဲယနေ့လူငယ်တော်တော်များများစာဖတ်ဝါဒနာတော်တော်လေးအားရော့လာပါပြီကိုကစာဖတ်ဝါဒနာမပါဘူးဆိုရင်ဒီစာအုပ်ကိုဖတ်ဖို့အတွက်စတင်ပြီးတော့လေ့ကျင့်ပေးရပါမယ်။စတင်လေ့ကျင့်ရမှာပုံပြေလေးတွေ၊ပုံတိုပတ်စာတွေ၊ရုပ်ပြစာတွေစတဲ့စပြီးတော့ထိတွေ့လေ့ကျင့်ပေးရမှာဖြစ်ပါတယ်။တဖြည်းဖြည်းအချိန်ကြာမြင့်လာတဲ့တကွတစ်စိမ့်တစ်စိမ့်တက်လဲရမှာဖြစ်ပါတယ်။ဒီလိုမျိုးအစိမ့်မြတက်လဲလာတဲ့အချိန်မှာယတစာပြီးတော့ငကောတုတစာပြီးတော့ငကောတစ်စိမ့်တစ်စိမ့်တိုးပြီးတော့ဖတ်တော့ပေးရမှာဖြစ်ပါတယ်။ဒီလိုမျိုးတိုးပြီးဖတ်လာတာနဲ့အများမိမိရဲ့စဉ်းစားဉာဏ်လည်းတဖြည်းဖြည်းရင့်တန်လာမှာဖြစ်ပါတယ်။ဒီလိုမျိုးတဖြည်းဖြည်းရင့်တန်လာတာနဲ့အများမိမိရဲ့စာဖတ်ဝါဒနာပါလာပြီးတော့မှအဲ့ဒီပါလာတဲ့ဝါဒနာအပေါ်အခြေပြုတော့စာဖတ်အားကိုတိုးတော့ဖို့လိုအပ်ပါတယ်။တရတော်ဖတ်ရနေပြီးတော့မှတရနှုတ်ဖတ်နိုင်တယ်တရတော်ဖတ်နိုင်စိုက်ပြဖြည်းဖြည်းတိုးရရမှာဖြစ်ပါတယ်။ဒီလိုမျိုးစာဖတ်ဖို့တိုးရရမှာလဲအစီအစဉ်နဲ့စနစ်တကျရေးဆွဲဖို့လိုအပ်ပါတယ်။ဒီနေ့ငါဘယ်နှစ်နာရီမှစာဘယ်နှစ်အုပ်တော့ပြီအောင်ဖတ်မယ်ဆိုတဲ့အစီအစဉ်မျိုးရေးဆွဲဖတ်ပါရင်တော့ဒီပြချင်းနဲ့စာဖတ်အားကောင်းလာမှာတေချာကြောင်းပြောကြလိုပါတယ်။လူငယ်တို့အနေနဲ့မိမိကိုယ်ကိုမိမိပြုစုပြုထောင်ရမှာစာပေကသာတက်မှတ်ထိန်းချောင်းပေးနိုင်ပါသလားဆိုတာကိုလည်းလူငယ်တွေအတွက်ပြောကြပေးပါအောင်ရှင်။လူငယ်တွေအနေနဲ့မိမိကိုယ်ကိုပြန်လည်ပြုစုပြုထောင်ရမှာဖြစ်ဖြစ်ပြန်လည်တက်မှတ်ထိန်းချောင်းရမှာဖြစ်ဖြစ်စာအုပ်စာပေဖတ်ရှုဖို့ကအရေးပါတယ်လို့ပြောလို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့စာအုပ်စာပေတွေကပါဝင်တဲ့အတွေ့အကြုံတွေကိုစာအုပ်တွေဖတ်ရှုလေ့လာပြီးတော့မှတင်ယူလို့ရပါတယ်။
လူငယ်တွေအတွက်အကြံပြုလိုတာတော့ပထမဆုံးအနေနဲ့ရုပ်ပြစာအုပ်တွေပုံပြင်စာအုပ်တွေစတင်ထိတွေ့မယ်ပြီးတော့မှတဆင့်တက်ပြီးတော့ကိုစိတ်ဝင်စားတဲ့အခြားသောစာအုပ်လေးကိုဖတ်မယ်ဖတ်ရတော့တူတရရတဲ့စာတွေစတင်ထိတွေ့တော့ဖတ်မယ်ဖတ်ရတော့မှတခါကိုဝါဒနာပါတဲ့စာအုပ်တွေဖတ်မယ်အဲ့ဒါနေတော့ဖြည်းဖြည်းတိုးတော့စာဖတ်အကောင်းလာလို့မယ်အဲ့လိုလောရနေပြီးတော့ကိုဖြည်းဖြည်းနဲ့စာဖတ်ဝါဒနာပါလာအမြစာဖတ်အကောင်းလာတာနဲ့အမြကိုရစာဖတ်အရှိန်တင်ရမယ်အရှင်တင်ပြီးတော့ကိုကဖြည်းဖြည်းဝါဒနာပါလာတဲ့အလျောက်ကိုကလည်းစာရေးဆရာဖြစ်လို့စိတ်တွေလည်းဖြစ်လာမယ်။နောက်ဒီစာတွေဖတ်ရတော့ကိုအားကြလူတရားရအတူယူတော့စီဝိုင်းလုံးငှရှင်တော်နကတို့မအင်ဂျင်နီယာချုပ်တော်နကတို့မဝန်ကြီးတော်နကဖြစ်လို့တဲ့စိတ်တွေဖြစ်လာမယ်။မိမိစိတ်ဝင်စားတဲ့နိုင်ငံရေးစီဝိုင်းရဲ့လူမှုရေးစတဲ့ပညာရပေါ်မှာမူတည်တော့မှမိမိဖြစ်လို့တဲ့စိတ်ဆန္ဒနှုတ်ဆောင်မှုကြောင့်အရှင်ဟောကောင်းကောင်းနဲ့စာအုပ်ထဲမှာဖြစ်ပြီးတော့မိမိအောင်မြင်မှုအတွက်တက်လိုက်ရောက်နေမှာဖြစ်တယ်လို့အကြံပြုစကားပြောကြားလို့ပါ။ဒါကြောင့်မို့လူငယ်တွေအနေနဲ့လည်းစာအုပ်အမေမြတ်ဖွဲ့ဝတ်အတွက်အဓိကအကြံပေးလိုပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒီယူကလက်အဖွဲ့ဝင်မောင်မူတက်အောင်အနေနဲ့ရောဒီလူငယ်တွေစာဖတ်ခြင်းအပြင်ဘလို့အကျိုးကျေးဇူးတွေရရှိနိုင်မလဲဆိုတာကိုလည်းလူငယ်တွေအတွက်အကြံပြုစကားလေးပြောကြပေးပါအောင်ရှင်ဟုတ်ကဲ့ကျောင်းအနေနဲ့အကြံပြုလိုတာတော့လူငယ်တွေကအဓိကအပြည့်တော့စာမြတ်ဖွဲ့ဖို့လိုတယ်ပေါ့နော်စာဖတ်တဲ့ဆိုတဲ့နေရာမှာလည်းတူတာစာပေရတစာပေနှမျိုးရှိရပါဘောဒါမဲ့ကျွန်တော်ကတော့ရတစာပေနဲ့တူတာစာပေကိုပို့ပြီးဖတ်တဲ့လူပဲထင်ပါတယ်ဘာလို့လဲဆိုတော့တူတာစာပေမှာဆိုရင်လူမှုရေးလည်းပါတယ်ပတူတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းပါတယ်ကိုမတိသေးရတဲ့အများစုကတူတာစာပေမှာရှိရအများကြီးလက်သစာပေကြတော့ second ledger ကိုဥစားပေးတဲ့စာပေတွေများပေါ့ဒါပေမဲ့ဒီဘက်ကလူငယ်တွေက second ledger ကိုဥစားပေးကြတာများပါတယ်အဲဒါကြောင့်လည်းရသစာပေဖတ်တာများကြတယ်တချို့ကြတော့လည်းတူတာစာပေကိုဝါနာပါတဲ့လူကြလည်းဖတ်ကြတော့ဒါပေမဲ့အနော်နဲ့တခြားလူတွေနဲ့လည်းအကြိုက်ချင်းတော့ပဲတူတာများကျွန်တော်အနေနဲ့ကတော့တူတာစာပေကိုပို့ပြီးဖတ်သက်တယ်လို့ထင်ပါတယ်ပြီးတော့စာမျက်နှာဖတ်ခြင်းအဖြစ်လဲကျွန်တော်တို့ရဲ့အတွေးခေါ်တွေကပို့ပြီးတော့ညှိမာလာနိုင်မယ်ပြဿနာတစ်ခုခုကိုရင်ဆိုင်ပြင်ရှင်းတဲ့နေရာမှာလဲဥပမာစာမဖတ်ဘူးဆိုရင်အရင်အဆိုပြဿနာတစ်ခုဖြစ်ပြီဆိုရင်တစွတ်တိုးလုံးလိုက်မယ်ဗျာဖြစ်ရှင်ရဖြစ်ဆိုပြီးအဲ့လိုလုံးစာဖတ်တဲ့အလူကြောင့်ဒီလိုလုံးလိုက်ရင်ဘလို့ဖြစ်လာမလဲဆိုတော့အကျိုးဆက်ကိုတေချာစဉ်းစားပြီးတော့ချင့်ချယ်ပြီးတော့လုံးလာနိုင်မယ်ပေါ့အဲ့ဒါကြောင့်မို့စာမျက်နှာဖတ်ဖို့လိုပါတယ်လို့ကျွန်တော်တိုက်တွန်းခြင်းပါဗျာလူငယ်တို့ဤအနာဂတ်ကြီးမားချက်ပန်းနိုင်ကိုအောင်မြင်စွာဆောင်လန်းနိုင်ဖို့ဆိုရင်အုံနောက်အတိဉဏ်ဖွံ့ဖြိုးပြီးအနှစ်သာရရှိသောစာပေများကိုမျက်နှာစွာဖတ်ကြဖို့စာပေကိုတန်ဖိုးထားကြဖို့အခုလိုတင်ဆက်လိုက်ရပါတယ်ရှင်။ကျွန်မခင်လင်းရွယ်ပါဒီသတင်းကိုလိတ်တော်မျိုးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရယ်ကူးပေးပို့ထားတာဖြစ်ပါတယ်။